အားလုံးပဲမင်္ဂလာပါဒီနေ့ဆက်လက်ပြီးတော့သင်ကြားပေးမယ်သင်ခန်းစာကတော့ sensor တွေ value တွေကိုဖတ်တဲ့သင်ခန်းစာလေးဖြစ်ပါတယ် sensor value တွေကိုကျွန်တော်တို့ LED plot လေးနဲ့တွဲပြီးတော့ပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ရိုးရိုး sensor value လေးတွေကို show screen နဲ့ထုတ်ပြီးကြည့်ပါမယ်အဲ့တော့ပထမဆုံးကျွန်တော်ဒီမှာ acceleration ကိုတိုင်းပါမယ် acceleration ကကျွန်တော်တို့ဒီ Microbit လေးရွေ့ရှားသွားရင်လှုပ်သွားလို့ရှိရင်ဖြစ်ပေါ်လာမယ့်အရှိန်ကိုတိုင်းပေးတာဖြစ်ပါတယ်ဒီမှာဆိုရင်ဒီဘက်ကိုစောင်းလို့ရှိရင်အနှုတ်တန်ဖိုးနဲ့ပြတယ်အနှုတ်1024ဒီဘက်ကိုစောင်းရင်အပေါင်း1024ဆိုပြီးတော့အနှုတ်နဲ့အပေါင်းတန်ဖိုးတွေကိုပြပေးတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အပြင်မှာပစ္စည်းနဲ့ဆန်းမယ်ဆိုရင်တော့ကျွန်တော်တို့ပို့ပြီးတော့ဆန်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးတွေကိုကျွန်တော်တို့ကမြင်သာအောင်လို့ခဏန်းနဲ့ပြရင်သိပ်မမြင်သာဘူးခဏန်းတွေက score လုပ်ပြီးပြနေရဆိုတော့ LED ဘားလေးနဲ့ကျွန်တော်တို့ပြဖို့ကြိုးစားပါမယ်အဲ့တော့ plot bar graph ဆိုပြီးတော့ graph ဆွဲပါမယ်ကျွန်တော်တို့အဲ့တော့ graph ထဲမှာဆွဲမဲ့တန်ဖိုးကို acceleration ခုနတန်ဖိုးထည့်ပေးလိုက်ပါမယ်အဲ့တော့ဒီမှာသူကဘာကိုထည့်ပေးရလဲဆိုတော့သူ့ရဲ့ maximum value ကိုထည့်ပေးရပါတယ် maximum value ကဒီမှာကျွန်တော်တို့1024ဖြစ်တဲ့အတွက်ကြောင့်1024လို့ထည့်ပေးလိုက်ပါမယ်ဒီမှာတော့1023ထိပဲပြအောင်0 to 1023အဲ့တော့1023ဆိုရင် maximum value ပြခိုင်းလိုက်ပါမယ်အခုဆိုရင်ဒီမှာဒါ maximum value ပါဒါဆိုရင်နေရာသွားဒီဘက်ကျရင်ပြန်များလာတယ်အဲ့တော့အပေါင်းတန်ဖိုးကိုအနှုတ်တန်ဖိုးကိုသူက maximum ပြပါတယ်အပေါင်း maximum နဲ့အနှုတ် maximum အလဲတဲ့မှာဆိုလို့ရှိရင်တော့ဒီကောင်ကအနည်းဆုံးဖြစ်ပါမယ်ဒီဘက်ရောက်ရင်အပေါင်းဘက်ကများသွားမယ်ဒီဘက်ရောက်ရင်အနှုတ်ဘက်ကများသွားမယ်အဲ့တော့အပေါင်းကိုအနှုတ်ကိုသူက absolute value ပေါ့ဒီရှေ့က sign ကိုမယူဘဲနဲ့ပြနေတာကိုတွေ့ရမှာဖြစ်ပါတယ်အဲပို့ပြီးတော့သူ့ကိုတေချာခြင်းတော့ absolute value ကျွန်တော်တို့ဒီဘလောက်တုံးလေးနဲ့ရှာလို့ရပါတယ် absolute value အရင်ရှာလိုက်ပြီးတော့မှထည့်ရင်အပေါင်းတန်ဖိုးကြီးပဲထွက်တယ်ဆိုတဲ့သဘောပါပဲအဲ့တော့ show screen နဲ့ဆိုပို့ပြီးမြင်သာပါတယ် absolute value ပါတာနဲ့မပါတာ absolute value မပါဘဲနဲ့အရင်စမ်းကြည့်ရအောင်ကျွန်တော်ဒီဘက်ကိုစောင်းထားပါမယ်1024ပြပါလိမ့်မယ်ဒီဘက်ကိုစောင်းပါမယ်ဒီဘက်ကိုစောင်းပါမယ်အနှုတ်တန်ဖိုးအနှုတ်သင်္ကေတလေးပြတာကိုတွေ့ရပါလိမ့်မယ်အခုကျွန်တော်တို့က absolute value ရှာပါမယ် absolute ထဲမှာ acceleration ကိုထည့်ပါမယ် absolute ထဲထည့်လိုက်လို့ရှိရင်ကျွန်တော်တို့အပေါင်းအနှုတ်မရှိတော့ဘဲနဲ့အပေါင်းတန်ဖိုးတွေပဲပြပေးမှာဖြစ်ပါတယ်အနှုတ်ကိုပြပေးတော့မှာမဟုတ်ပါဘူးပြန်ကြည့်ရအောင်အခုကျွန်တော်တို့ဒီမှာစောင်းလိုက်ပြီးအပေါင်းတန်ဖိုးပြမယ်ဒီဘက်ကိုစောင်းလိုက်ပြီးအဲဒီမှာလည်းအပေါင်းတန်ဖိုးပဲပြတာကိုတွေ့ရမှာဖြစ်ပါတယ်အနှုတ်တန်ဖိုးမပြတော့ပါဘူး absolute ကိုထည့်လိုက်ခြင်းအပြင်သင်္ချာမှာသုံးတဲ့ absolute လိုပါပဲအနှုတ်တန်ဖိုးကိုအပေါင်းတန်ဖိုးပြင်အောင်ပြောင်းပြလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ bar graph ဒီမှာတော့absolute ပါတာနဲ့မပါတာတိတ်မကွာပါဘူးအတူတူပါပဲbar graph တွေသုံးပြီးတော့ sensor တွေကတိုင်းလို့ရတဲ့ value ကို LED မီးတွေနဲ့အလွယ်တကူခံမှန်းလို့ရအောင်ပြလို့ရပါတယ်ဒါကတော့ acceleration ကိုကျွန်တော်တိုင်းတာဖြစ်ပါတယ်အဲ့တော့ physics မှာတော့ acceleration အကြောင်းကိုအသေးစိတ်သင်ပါလိမ့်မယ် acceleration ဆိုတာကျွန်တော်တို့ velocity ပြောင်းသွားတယ်ရှိလို့ရှိရင်ဆိုလိုချင်တာကအရှိန်နှုန်းအမြန်နှုန်းတိုးလာတယ်ဆိုရင်အရှိန်တိုးလာတယ်ဆိုလို့ရှိရင်ဒါမှမဟုတ်ရင်အရှိန်လျော့လာတယ်အဲ့တော့ခုနအမြန်နှုန်းပြောင်းလဲပြီးလျော့ကျသွားတယ်အမြန်နှုန်းပြောင်းလဲပြီးတိုးတက်လာတယ်ဆိုလို့ရှိရင် acceleration ဖြစ်တယ်လို့ခေါ်ပါတယ်အဲ့တော့စက်ဝိုင်းပုံလေပတ်နေရင်လေဒီကောင်ကဒီ velocity ရဲ့ဥဒိယလမ်းကြောင်းပြောင်းလဲနေရင်လေ acceleration လို့ခေါ်ပါတယ်ဒါကတော့ထားလိုက်ပါတော့အခုကျွန်တော်တို့တခြား sensor value တခုဖတ်ကြည့်အောင်ဒီပါဆိုရင်အလင်း value တွေကိုကျွန်တော်တို့ဖတ်ပါမယ်အဲ့တော့အလင်း value က maximum ဘယ်လောက်ရှိနိုင်လဲအလင်း value ကိုဒီမှာကျွန်တော်တို့ကတော့ပစ္စည်းလေးမရှိတဲ့ခါကျတော့အပြင်မှာဒါလေးနဲ့စမ်းပြရပါတယ်တကယ်ပစ္စည်းနဲ့စမ်းမယ်ဆိုလို့ရှိရင်တော့ဒါလေးမပါဘဲနဲ့အပြင်ကအလင်းအောင်သူတိုင်းပေးပါလိမ့်မယ်အရန်လင်းနေတဲ့အလင်းကိုသူတိုင်းတဲ့ value က255ပါဒါကြောင့်ကျွန်တော်တို့ကဒီမှာ1024ထည့်ထားတော့အများဆုံး LED မပြနိုင်ဘဲနဲ့ဒီလောက်လေးပဲပြတာဖြစ်ပါတယ်သူ့ရဲ့ maximum value ဒီမှာထည့်လိုက်ပါမယ်ဒါတို့ကိုကြိုက်လို့ထည့်လို့ရပါတယ်ဒါကျွန်တော်တို့ maximum ဆိုရင် maximum လိုချင်လို့ပါအဲ့တော့ကျွန်တော်တို့ဒီမှာ maximum ဆိုရင်အများဆုံးဖြစ်မယ်
တဖြည်းဖြည်း short လိုက်မယ်ဆိုလို့ရှိရင်နေပါမယ်အဲ့တော့ဒါကကျွန်တော်အပြင်မှာအလင်းကိုအလွယ်တကူတိုင်းလို့ရနေပါအလင်းပြင်းရဘယ်လောက်ရှိရဆိုခံမှန်းကြည့်တိုင်းနေနေပေါ့အဲ့တော့ value ကိုအတိအကျလိုချင်တယ်ဆိုတော့ show string ကိုသုံးအောင်မှာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်အလင်းရဲ့ value 0 to 255 တန်ဖိုးတွေကို show string နဲ့ပြခိုင်းနေလို့ရပါတယ်အဲ့ဒီမှာ128ဆို128ပြနေပါမယ်35ဆို35လို့ပြနေမှာဖြစ်ပါတယ်ဒါပေမဲ့ LED နဲ့ပြတာတော့မျက်လုံးထဲမှာပို့ပြီးမြင်သာတဲ့အတွက်ကြောင့်ဒီ plot bar graph ကိုသုံးပြီးတော့ပြပါတယ်နောက်တဲ့ input တစ်ခုကတော့ကျွန်တော်ဒီမှာ temperature ပါအသုံးများတဲ့ input ကကျွန်တော်ဒီ temperature ကိုဘာနဲ့တိုင်းလဲဆိုတော့ microbit မှာပါလာတဲ့ CPU မှာ temperature တိုင်းတဲ့ sensor လေးပါပါတယ်အဲ့ဒီ sensor လေးကနေပြီးတော့တိုင်းပါတယ်အဲ့ဒီ sensor လေးကသူပတ်ဝန်းကျင်ကလေထုကိုတိုင်းတာမဟုတ်ဘဲနဲ့ CPU တိုင်းတာဆိုတော့နည်းနည်းတော့ကွာနိုင်ပါတယ် CPU ရဲ့အပူချိန်လေးနည်းနည်းပါနေနိုင်ပါတယ်ဒါပေမဲ့လည်းအနည်းဆက်ဆုံးတူညီတာကိုတွေ့ရမှာဖြစ်ပါတယ်အိမ်မှာရှိတဲ့အပူချိန်တိုင်းကိရိယာတွေနဲ့တိုင်းပြီးတော့နှိုင်းယှဉ်ကြည့်ပါအဲ့တော့သူ့ရဲ့ maximum value က50 degree Celsius အထိတိုင်းနိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာ maximum value 50ထားပေးလိုက်လို့ရှိရင် maximum ရောက်ရင် bar graph အပြည့်နဲ့ပြပါလိမ့်မယ်အဲ့တော့ဒီမှာကျွန်တော်တိုးလိုက်ရင် bar graph ကလည်းတိုးလာပါလိမ့်မယ် sensor တွေကရတဲ့ value ကိုပြပေးနိုင်စွမ်းရှိပါတယ် LED နဲ့ပြတာကျွန်တော်တို့အကြမ်းမြင့်ခံမှန်းဖို့ထိရောက်ပါတယ်အတိအကျတိုင်းဖို့အတွက်ဆိုရင်တော့ show string ကိုအသုံးပြုသင့်ပါတယ်နောက်တဲ့ input လေးတွေထပ်ပြီးတော့ကြည့်အောင်အဲ့တော့ sound level ကျွန်တော်တို့အပြင်မှာအတန်နေစုညံနေမယ်ဘယ်လောက်စုညံနေလဲ sound level ဘယ်လောက်ရှိလဲဆိုတော့ဒါနဲ့တိုင်းနိုင်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ sound level ကိုဒီကဘားလေးနဲ့ပဲကျွန်တော်တို့ကစမ်းသပ်လို့ရမယ်255ဖြစ်တဲ့အတွက်ကြောင့် maximum value ကို255ပြောင်းပြရပါမယ်ဒါဆိုလို့ရှိရင်အတန်တိုးကျေပုံမူတည်ပြီးတော့ bar graph လေးနဲ့ပြပေးနေမှာဖြစ်ပါတယ်အပြင်ကအတန်လေးစုညံမှုကိုတိုင်းတာနိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ microbit အဟောင်းတွေမှာတော့အတန်ကိုမတိုင်းနိုင်ပါဘူး microbit အသစ်တွေမှာပဲအတန်ဖမ်းတဲ့ပေါက်လေးပါတဲ့အတွက်ကြောင့်ဒီမိုက်ပေါက်ကနေပြီးတော့အတန်ကိုဖမ်းမှာဖြစ်ပါတယ်အလင်းနဲ့ temperature ကိုတော့အတစ်ကောအဟောင်းကိုသူ့မှာပါတဲ့ sensor တွေကနေပြီးတော့တိုင်းတာလို့ရပါတယ်အလင်းကိုတော့ LED မီးလုံးလေးတွေကိုပဲ sensor အနေနဲ့ပြန်သုံးထားတာဖြစ်ပါတယ်အဲ့တော့ဒီလောက်ဆိုရင်ကျွန်တော်တို့ဒီ LED plot bar graph ကိုသုံးနည်းသိသွားပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်